เก้เอาเลยครับกันเจสสาเต๋อเววายเปียเนาะสุสุเต็มมันกะเลเต็มไล่ตายาเต็มอ่ะสาเต๋อยาสิบีเปียเนาะ ละวะมาซาเปบาเปดองจีมาไหนเอาซาเปบาละเวดีเจเจมาเนาะเจเนาะปูลามาบะเกกูซวยเนาะเลดงอะเจงอะทิซาเปบาครับกาวมาบีกาวมาเดเจ้าตาเลดงอะเลเลเลกูกูรอไหนยะมันไม่ทินอยู่เปียซะเนาะเมียฮะละวะเนาะละกะเลปี้เลยเนาะเตมันเตยะวันละบา โอ้ละวะมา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 ละวะ
高马的玩欧巴讲的。三百七。干他也不先混的。一斤零零。玩欧巴。累。玩欧巴的。高马的。高马的被抓给老米外那挂了。猪玩皮带呢。路不见了嘛，路少了嘛。猪玩皮带那边，好个。给准备些给明白我们啊，不是过来接。现在没弄过面。好嘛的，陪一百场，这老八万呢，十万七台呢，这门子里的阿妈十万呢，十万嘛，加加。要得，我先买了。加油！完，十里加。哪里讲呢？哈哈。不对咯，三百七。完，十里吧。十里吧，别。高马的，这里我嘛呗，喏，咱咱们这里现在江大嘞，这个高嘞呗，喏，发家的嘛，这里我嘛，对吧？这个会上，我嘛。哎呀，来呀，来呀！玩这里吧。玩这里吧。Oh.
3ပါကျောင်းသားဘူးသားပါအားလုံးပါလက်ပါဆက်တာကျေးဇူးဆုံးတော့ဒီတော့အတင်းကအဖြစ်စားပြပါဟိုးဒီဆုံးတော့2 3ဖြစ်တိုင်းเนาะအောင်လေး rocket လုံးပြီးပါเนาะ2 3ပါ2 3ပါဗျာစာမချေ3 2ပါ3 2ပါဗျာတင်မန်တလေးတင်စပစ်ပါအဲခုဆိုရင်တော့ဘေးကြီးစပစ်ပါအကုန်လုံးကြာဟာလူတွေဟဲ့လားလူတွေပါလုံးဝဲထပ်มาပါเนาะဘတ်ช็อต3ပါလေငယ်တာတိုက်ကားတင်ရပါတယ်ပဲเนาะ2 3ပါဗျာလာကြည့်လားကြာရရမယ်เนาะရှိပါဦးလားဒီဒီကောင်ဟုတ်တယ်ဘတ်ช็อต3ဟော3 off ဖြစ်တိုင်းเนาะလက်သုံးတော့အမှတ်တက်သွားတယ်เนาะ3 off ပါငယ်ဟုတ်ဒီအော့ဖြစ်သွားပြီ။ဒိုင်းဆိုင်လာတော့တွေ့မြင်ရတယ်နော်။ဒါလေး၃လောက်စီးတောက်ထားတယ်။ဟုတ်ကဲ့ကိုကြီး။ဘူးဆိုရင်တော့လေတော့အတင်းစားပစ်ပါမယ်။ 4 3ဖြစ်တိုင်းနော်။ကွာချစ်စားပစ်တလုံးပောက်ဝိုင်းနော်။ 4 3ပါ။ကဲဘူးဆိုရင်တော့3 4ပါ။ 3 4ပါ။โอ้โค้ช3ครับโค้ช3ครับโค้ช3ครับคือสวยเนาะอาทิตย์ซาไปป่ะครับก้อนน่ะป่ะ3 4ป่ะ3 4ครับทีมมันเลยซาไปป่ะပွဲတွေကတော့နောက်လျှောက်ကိုကောင်းလာရတယ်เนาะ3 4ပါဗျာဟိုတီမန္တလေးတင်ဘေးကြီးစပစ်ပါအဲ့ဒါကောင်းလို့ပါ3ပါရနော်โอ้ကောင်းလေကောင်းလေကောင်းလေဒရုန်းလေးနဲ့4 3ပါဘယ်ရတော့တမတ်နင်းလာတယ်လို့ဆိုရမှာဗျာ3 5 5 8ပါနော်4 3ပါဗျာပါပါတယ်နော်ကျောင်းသား3 4ပါအော်ရေဘရိုဒီဘောကတော်ပြီးတော့အချင်းကောင်းလာတော့တွေ့ပြန်ရယ်3 4ပါဗျဘယ်ကြီးစားလဲလက်သုံးကောင်လက်သုံးကောင်စီထိုင်းကိုပို့ပေးလာဟုတ်ကဲ့ကောင်းပါနော်အဲ့လုံးကြီးကဝင်ကြတယ်နော်လက်သုံးကောင်စီထိုင်းပို့ပေးလာအဲ့ပေးမစင်လာမှာဝင်ရောက်ကိုလက်ကြီးပေးမှာပင်ထောက်ပေးပါလစ်ဗော်65ဘိုက်ကိုလက်ကြီးပေးမှာနော်ပေးမစင်ကြမှာသွားပြီးမေးလို့ရပင်ထောက်ပေးထားတယ်နော်ဝယ်လို့ရပါတယ်နော်ထိုင်းရလဲကောင်းပါလေကောင်းတယ်ကောင်းတယ်နော်3 4 3 4ပါဟုတ်တယ်ကိုသူရအောင်ပထမပွဲပါဗျာဟုတ်ပွဲဝင်တဲ့အချိန်မှာလမ်းရကျလာအချိန်ကြီးရှိတော့ကောင်းပါဘူးဟုတ်4 3ပါ4 3ပါဗျာအဲ့လည်းလောက်ပါ4 3ပါဟုတ်ပါဒါကဒီကိုယ်ကရှိနေပါဘူးကဲခုဆိုရင်တော့လေတုံးအောင်တင်းကအထစ်စားပစ်ပါဗျာအထုံးဟမ်ဟာကဲ4 3ပါစားပါဗျာနော်4 3ပါဗျာဒါတော့အစကအထစ်စားပစ်ပါမယ်စားပစ်ချေ3 4ပါ4ပါ3 4ပါဒရုန်းလေးစားပစ်ပါမယ်ကဲခုဆိုရင်ဘယ်ကြီးစားပစ်စားဒရုန်းစားပစ်ကြောင်းထူတာတော့ပြင်မြန်ပါ4 3ပါပဲနော်ဘေးလေဘရောကင်တက်လို့မလွယ်ဘူးဗျာเนาะအောင်လေးကိုကိုကတိထောင်ပေးရတယ်နည်းနည်းဝေးတယ်ဗျာเนาะဝေးရတယ်ကန်တယ်ဗျာเนาะအဲ့တော့မလွယ်ဘူးဗျာဘရောကင်တက်
ောင်းဝေတက်အခုလာလို့ရသေးလားဗျာဘာလို့ပြောလဲဒီဆုံးတော့အောင်လေးဒီကူ3 4ပါเนาะ only broken net 3ပြီးတော့ကြာသွားတာဖြစ်တဲ့အတွက်ဒီတင်မန်ကလေးတင်တိုင်တာတင်စားပြပါ3 4ပါ3 4ဟုတ်ပြီးတော့ဗျာเนาะចောင်းလာပြီးပြန်ပြီเนาะ4โอ้ก้าวมาเลย4 3ครับโอ้ก้าวเวทีลาลุยาดีล่ะบ่าวบอกละมีโอเค4 3ว่ะก้าวเวทีบ่ไม่ก้าวเจอกันมาโพสต์เลยอ่ะโอ้ไปเลยครับไม่ได้เลยใช่มั้ยแต่มาโพสต์จริงสรุปเออก็สรุป5 3ขึ้นได้เนาะควอเตอร์ซาร์ฟิกก็กลีว่ะเปียเนาะดีกว่ากู5 3ป่ะ5 3ပါဗျအလုံးမဲ့5 3ပါဗျโอ้ဟဲ့6 1โอ้ဟောပါလေဖေလာတွေကလုံးပါချင်းကိုကောက်တက်ပါနော်6 3ဖြစ်တိုင်းနော်ကောင်းဝေတည်းရေစင်ကွားနေလာမလို့ဟာစီလေးနောက်တယ်နော်ဖေလာတွေတိုးအောင်လေးလိတ်ပူလို့လည်းခေါ်ရနော်ကိုဖေကြီးဘရော့မလွတ်စင်တစ်ဖိထားဟုတ်ကဲ့တော်စင်ကြီးပလာဒါမနက်ကတော့စာပြေစားလိုက်လို့မပါဘူး။နောက်တော့ပါနော်ပလာဒါ။လိုင်းမဲပါခတ်နေလို့ရတယ်နော်။အေးဝဲပေးရတယ်။ရှားနေလို့ပါဗျာ။တော့စီစဉ်တင်ဆက်တာ။မကောင်းရင်ခွန့်လို့ပါ။ပြန်စပါပြန်ဟောဟဲ့ဝဲဘူးပါဟောဟဲ့ဟောဟဲ့3 5ပါအာ3 7ပါအာ3 7ပါခဏရစပါ3 7ပါကောင်းပါလေကွာတေကအောင်လို့ထောင်လို့ပါလေဖေလာတေကိုလောကလွတ်လွတ်ချွတ်ချွတ်ကိုခွဲထောက်ပေးတာတွေ့ရတော့ကောင်းလုံးတယ်လေနော်စစ်3ပါဗျာနော်ရော်ကီလည်းအလွတ်ထောင်ပါဗျာနော်တကယ်ပါနဲ့ပါလေကောင်းပါလေ3 7ပါ3 7ပါ7ပါဗျာဓမ္မပွဲပါမှန်ပါဗျာနော်ပွဲတွေကတော့ဟုတ်တယ်ဦးဆိုင်ရေတပွဲနိုင်တာလည်းတကယ်ကောင်းပါလေကြည့်ရလို့ဆိုရမယ်3ပါကောင်းပါတယ်လိုင်းတိုင်းအကြောင်းသား3 6 3 6ပါ3 6ပါနော်3ပါ6 3ပါဗျာ3ပါဗျာโอ้3 6ပါဗျာเนาะ3 6ပါဗျာ3ပင်မန်ကလေးတဲ့စပစ်ပါကိုယ်ကောင်းလေးတကွက်ပြစ်တာလည်းအခြားဝါသနာရှင်တွေလည်းချီးကျူးလို့ရအောင်ပိတ်လေးကိုလည်းလမ်းရင်ဆိုရင်ကုညီပေးပါအောင်ရအားလုံးပဲချီးကျူးတင်ပါမယ်နော်3 6ပါကိုရတာပထမဘွယ်စင်ပါဟုတ်ကဲ့7 3ဖြစ်တိုင်းเนาะ၄သုံးအောင်အသေးအမှတ်တက်သွားပြီเนาะ7 3ပါတကယ်ဟုတ်တမတ်ကို၄သုံးအောင်စီလာတော့တွေ့မြင်ရတယ်ငယ်တန်းတည်းကတိုင်ဂါအသင်းပထမရသွားပါလေကိုစိုင်းကိုစီဖြစ်စေအကြိမ်လို့၄သုံးအောင်
တည်ပြီးပါလားပတ်စံပေါ်ရင်ဟုတ်ကဲ့ပတ်စံမပေါ်သေးတဲ့အတွက်မတည်ပြီးသေးဘူးပြန်နော်ပေါ်ရနေမတည်ဘူးဟုတ်ဒီပြန်ရအောင်3 7မှာဒီပြန်မအဲ့တော့လိမ့်မလေးဦးပါလောက်လို့ပြီလားအင်းမြင်တော့ပါလိမ့်မယ်။ဟောဒီရပါ။ဟောဒီတဲ့မှာတဲ့မှာမှာ။ဘူးရော။အားတော့တော့ဆောငါလည်းဖျားလိုက်။ဒီကောင်။ဖျားကြည့်တော့လာလာလာ7 3ပါ။7 3 7 3ပါ။3 7ပါဗျ။ပါပြီလား။ဟုတ်တယ်ကိုစော်ကြီးចောင်းသားလည်းကောင်းပါတယ်เนาะဒီကလေးပဲဝေးငွေကူဆုံးတော့ဒီလာနေ47ပါဗျာ47ဖြစ်ပါတယ်ပြန်မန္တလေးတင်ဆိုင်တာအမှတ်တက်လိုက်เนาะ47ပါโอ7ဟိုးပါဟိုအိပ်ပါဟိုအိပ်ပါသင်မန္တလေးသင်စားပြပါလေးတော့တင်ရရေပန်းစားရနေနော်အမှတ်ကတော့လေးမဖြတ်ထားရနော်လောလောဆယ်အိပ်ပို့ပါဟိုတော့မှာနော်4 8 8ပို့ပါပို့ပါဗျအထင်ကတော့အောင်လေးကိုလုံးဝဘရိုကင်နိုင်လို့မရအောင်ထောင်ထားပေးတာနော်အဲကိတ်လျှောက်စားနေဗျဖျားနေလို့ကိတ်မို့လို့စားနေပါဗျာတို့ဒီဘက်တင်းမန္တလေးနီးပြတော့ဘာမှမပြောရဘူးနော် 94 ဖြစ်သွားရင်တော့လက်သုံးတော့အမှတ်တက်သွားပါပြီ 94 ပါလက်တင်းစလုံးအပင်းနေဖြူးဖြူးကြီးဟုတ်ပါပြီဗျာ 94 ပါလေဒါကဒီဆိုတော့အားရစာပေ59 73 49ပါလားတင်းမန္တလေးတင်းကဘယ်ကြီးစာပေပါလဲတို့တင်းမန္တလေးအသင်းကိုအုပ်ချုပ်ဖြိုးကြီးသူဘယ်ပြပါလားကျွန်တော်တော့မပြတော့ဘူးပြကျွန်တော်ဖျားနေစားပေးရပြပါလိမ့်မယ်ကိုလက်ကြီးလိုပါပြပါလိမ့်မယ်လင်ဝ65ဟိုးမိကြောင်းတာဟုတ်ပြီပြပါမိရပါဟုတ်တယ်အောင်းနေပါ
9 4 ပါဗျာเนาะတိတ်တော့အောင်ကွာတီတို့စားပြပါကောင်းပါကောင်းပါเนาะจองตาရဲ့ตัดชิ้นเนี่ยลงอ่ะတကယ်ကောင်းတယ်ဟို9ပါဟို9ပါဗျာเนาะเบิ่งซะเด้9 4บา9 4ครับโอเคกูเสียยโอ้วาดิซะเบิ่งป่าวเนาะลับ4ผิดไปเนาะบ้ามาชัดกว่าเนาะลับ4ผิดไปเนาะ4บาวาดิซะเบิ่งตะเกก้าวเลยเนาะอ้าป่าสปีดเนี่ยแล้วเนี่ยเนาะโอ้โหโอ้ละบาโอ้จ้ามาครับโอ้มาชิ้นลงชื่อจ้าได้เฮ้ยจ้าได้โอ้มาชิ้นลงชื่อลูกได้ยัดเฮ้ยกูสวยเนาะที่มันทะเลเตียนก้าวเลยกูสวยโอเคเปียป้าก็ก้าวได้เลยไม่รู้เนาะ2ตีนลงก้าวหน่อยกูอ่ะเอ๊ะโหนี่ซาไปก็เลยลับ4บาเลข3ก็ซาไปบาเออกูสวยเนาะเลยต้องเอาอะไรซาไปป่ะตลอดก้าวมานี่จะเชิญเนี่ยนี่ปะทะมาวันนี้เนี่ยรอบเดียวเนี่ยซะมีมาโอเคป่ะจ้องตาเนเน่นานี่โอเคป่ะโหลับโหป่ะยังโหป่ะซาเบ้โฟลละบาပါဗျာเนาะကွာထက်ကလည်းအောင်လေးထောင်လို့လည်းဘင်လာတင်းကိုထောင်ပါမယ်เนาะ broken အရှင်းထောင်ပါကောင်းပါလေဗျာ4ပါလက်4ပါအထစ်စပြပါကောင်းပါလေเนาะကျောင်းသားလေးလက်ပါအောင်လေးဘရော့ကတော့ပေါ်ကနေတရားရပါပဲဒီအထစ်ကိုချိန်ရတယ်မချိန်ပါဘူးဗျဟိုဘက်ကကောင်းလဲကောင်းပါเนาะကွာထက်ကLove, four, wa. Down. Four. Four, love, wa. Four. Down, wa. Four, love, wa. Okay, good, so, you know. Lonely, stop it, wa. Okay, wa.โอ้ไฟแยกขึ้นไปเนาะเกมมันตะเลเลไล่ตาแล้วมัดขึ้นไปไฟแยกมาโอเคกูหมองซุดอยู่กูมัดขัดอ่ะเนาะอะกูดาปฐมป่วยเส้นมาเนาะ5แมตช์ဒီဘက်ကไล่ตาเต็มมันตะเล5แมตช์เลข3ก็10แมตช์ดาปฐมต้องป่วยเส้นมาเออคือส่วนเนาะ5แมตช์ป๊ามาโอ้ကျတော့ရတယ်เนาะဘာသာတီးမန္တလေးတင်းတော့ရှော့ကိုမတ်လိုက်လာတော့တွေ့ပြန်တယ်ဟေးဒူဘိုဟေးဒီတစ်ချက်လောက်ဆီလောက်ဒီတော့ဘုန်းကြီးစာပေဘိုင်းမကျော်တဲ့စာပေချေခေအမျိုးသားလေးဆော့စစ်ပါဗျာเสียเลียแล้ว5นาทีอนาตอกเนี่ยเนาะพยานี่ลูกเดี๋ยวเจ้าตู้อาไล่ตัวจ่าโอ้เข้ามาเลยเนาะอะไรซะไม่จ่ามาเลยเนาะเป็นไผนี่ตอกกว่าแกยะซีเนี่ยละ2ลงหลอกไปกว่าเลยเนาะเล่นเข้ามาเลยเล่น10ขึ้นตัวไปเนาะมาเล่น10ขึ้นตัวไปเว้ยว่ะเลยครับ10อเล
်မှာလဲပြန်မှာနော်ကုန်းလေးစပ်ပြန်ပါကောင်းပါကောင်းပါနော်စာပစ်ချင်းအလဲပဲစပါအတ်စ်စာပစ်ပါနော်စာပစ်ချင်းစစ်အလဲပဲမှာကရုံးလေးစာပစ်ပါဗျဟိုကတော့စာပစ်တွေကတော့တော်တော်ပေါ့ဖို့တော့ကျူသားရုံးကနေတွေ့ပြန်啊不一定是雷鸣吗啊这是啥鸣吗雷鸣是吧哪一个路吗高呢没有啊原来啊哦啊这个年龄的那不能提出来กูอ่ะแต่มันยิ้มมาเนี่ยมันยิ้มมาเนี่ยได้แล้วไม่ได้แล้วพี่พี่ไอ้อัญชวายอเลเว่นสิบบาทเลยเนาะจ๋าไปก่อนดาดาดาได้มาก่อนไอ้ดาวตัวได้ลงเนี่ยเจ๊ะเลเวล10บาทเลเวล10บาทอาทิตย์ซ้ําไปแล้วเนาะเลเวล10บาทပြီးသွားတယ်နော်။အောင်လေးရဲ့ပရိုဂရမ်ပြီးသွားတဲ့အတွက်တွဲစစ်ဖြစ်သွားပါပြန်နော်။အောင်လေးပရိုဂရမ်မိသွားပါတယ်။တွဲစစ်ပါ။တွဲစစ်ပါ။အဲခုဆိုရင်တော့လေကောင်းအောင်တင်းအဖြစ်စားပစ်ပါကြနော်။ဟုတ်။စစ်တွဲပါလား။ပြန်ထွက်ပြန်ဝင်ကြည့်ကြပါနော်လိုင်းကဒီလိုလက်ပြီးဘာလို့လဲဟောလူကြီးရေပါမသိတော့အောင်နဲ့ကျွန်တော်တို့ဖွဲ့ကိုချိန်ပြပလားဟုတ်ကဲ့ပြီကျွန်တော်ချိန်ပြပါမယ်ကောနော်စေတောက်လို့လားစေတောက်ဖို့ဖြစ်မှာပေါ့เนาะจองตา11โหสิต้วยบาเปียเนาะอะมาสิตูบาเบลี่ซับไปทูมเปียเนาะอะลงป่องงาတော့ไม่อยากดูเปียโหจ๋าบาเฮ那猪吃饱了呢ဘာစစ်ဟုတ်ပါစစ်ဟုတ်ပါဆဗချင်းဆဗချင်းဟုတ်စစ်ပါဗျာနော်มาเจอครับอะลิ้นติไปบาเลยจนมีโทมายาแล้วก็ลิ้นติ
ကာဘူးလေမဟုတ်စပါပြီးသွားတော့နော်ကဲဆိုနေပိုက်စစ်ဖြစ်သွားပါပြီကဲဒီလိုတော့ဘာမှပွဲခဲ့တဲ့ဝဲတော့ဒီတော့အင်္ဂါတော့ပွဲဆိုတဲ့အရာတော့ရရှိသွားခဲ့ပြီเนาะဘတ်စစ်ပွဲပါရှစ်မှလည်းမသိဘူးပွဲမှာကွာတဲ့နှလုံးလောက်လွတ်ပေးပါစစ်ခွိုင်ဟာไปจ้วงนะกว่าไปเซฟมาอ่ะไปเซฟมาไกลๆอยู่อู้ด่าเลยนะจ้วงอย่างโหยชิมมาပွိုင်မှာပဲတမလွတ်ပြလိုက်ပါဆင်းလိုက်ပါလားဘလုံးလုံးပြီကွာဘလုံးမင်းလာလာပါတို့တယ်လာလိုက်ကြပါလာလာမှာပွိုင်ပြန်ပွိုင်ဆဲပြန်ပါဗျာနော်ဘွယ်ကကိုကြီးဆယ်မှတ်ရှစ်မှတ်နဲ့လောင်းလာကြတဲ့လူတွေများတယ်ကြာတော့ဆယ်မှတ်ရှစ်မှတ်ဟောလောင်းလာဆယ်မှတ်ဘွယ်ရှစ်မှတ်ဘွယ်ပွဲစဉ်တော့လိတ်တော့မတင်အနိုင်ရရှိသွားတော့ဒုတိယပွဲကိုလည်းဆက်လက်ဆောင်ရွက်ကြည့်ကြပါဦးเนาะတိုင်လေးခဏရှာဝင်ကြည့်ပါဒီကြံပြန်ဆုံးပါဗျာเนาะအဲ့ပါလေးတက်မှတ်လေးပေးလိုက်ပါဗျာ